ဒီနေ့မှာကျွန်တော်ဝင်ငားမဲ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကိုကျွန်တော်ဘယ်လိုပေးထားလဲဆိုတော့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကိုကျွန်တော်ဝင်းရံခံရတော့ခါလွတ်မြောက်ရလမ်းလို့ကျွန်တော်ခေါင်းစဉ်ပေးထားပါတယ် The siege and the unusual way out ပေါ့နော်ဆိုတော့ကျွန်တော်အသက်တာထဲမှာဝင်းရံခြင်းခံရတော့အခြေအနေတွေအများကြီးဖြစ်နိုင်တယ်ဆိုတော့ဝင်းရံခြင်းခံရတဲ့အခါခါတိုင်းမှာဘုရားသခင်ဒီကျွန်တော်တို့အတွက်လွတ်မြောက်ရလမ်းကိုပြင်ဆင်ထားတယ်ဆိုတဲ့အရာကိုကျွန်တော်လားနေဖို့ရင်အကြောင်းနဲ့ကျွန်တော်အသက်တာကိုဘယ်လိုပုံစံနဲ့ပြင်ဆင်မလဲဆိုတာကိုနှုတ်ကပတ်တော်အဖြစ်ရှင်းခြင်းမှာဖြစ်ပါတယ်ကျွန်တော်နှုတ်ကပတ်တော်လေးကိုကျွန်တော်မဖတ်ခင်မှာဒီနေ့ဖတ်မယ့်နှုတ်ကပတ်တော်ဒီနေ့ပြောမယ့်နှုတ်ကပတ်တော်ကအသင်း The City အသင်းတော်ရဲ့ကျန်းစာဖတ်တဲ့အစီအစဉ်ကိုသင်ဖတ်နေရဆိုရင်ပြီးခဲ့တဲ့တောက်ကြနေ့ကဖတ်သွားတဲ့အကြောင်းအရာကိုဒီနေ့မှနှုတ်ကပတ်ဝင်ကမှဖြစ်တယ်။ဆိုတော့ဓမ္မရာဇဝင်စတုဒ္ဒဆာဆောင်ခန်းကြီး6ကနေ8ကပြီးခဲ့တဲ့တောက်ကြနေ့ကသင်ဖတ်တယ်ဆိုရင်သင်အဲ့အကြောင်းအရာကိုဖတ်ဖြစ်မှဖြစ်ပါကျွန်တော်လည်းတောက်ကြနေ့ကနှုတ်ကပတ်တော်ဖတ်ရင်းနဲ့ဒီအကြောင်းအရာလေးကိုကျွန်တော်ဆင်ခြင်ရင်းနဲ့ဘုရားသခင်ကျွန်တော်ကိုအထူးစကားပြောတယ်လက်ရှိဖြစ်ပြနေတဲ့အခြေအနေတွေပေါ်မှာဘုရားသခင်ကဘယ်လိုပုံစံမျိုးနဲ့ကျွန်တော်တို့ကိုတုံ့ပြန်စေချင်တယ်လဲကျွန်တော်အသက်တာမှာဘယ်လိုဆင်ခြင်ရမလဲဆိုတော့ဒီနှုတ်ကပတ်တော်လေးနဲ့ကျွန်တော်ကိုစကားပြောတာဖြစ်ပါတယ်အဲ့တော့ခဏလောက်နှုတ်ကပတ်တော်လေးကိုကျွန်တော်တို့အထူးတကားဖတ်မယ်နှုတ်ကပတ်တော်ဖတ်ရမှာနည်းနည်းတော့ရှည်တယ်ဒါပေမဲ့လည်းကျွန်တော်အထူးတကားကျွန်တော်တို့ဖတ်ကြမယ်အကယ်၍သင်မဖတ်ခဲ့ဘူးတောက်ကြနေကမဖတ်ခဲ့ဘူးဆိုလို့ရှိရင်လည်းအခုကျွန်တော်တို့နောက်တစ်ခေါက်ပြန်ဖတ်မှာဖြစ်ပါတယ်အဲ့တော့နှစ်ပိုင်းရှိပါတယ်ပထမတစ်ပိုင်းလေးကိုကျွန်တော်အရင်ဆုံးဖတ်ချင်ပါတယ်ဒါကတော့ဓမ္မရာဇဝင်စတုဒ္ဒစာဆောင်စတုဒ္ဒဆောင်ခန်းကြီး6အငယ်24ကနေပြီးတော့33အထိကိုကျွန်တော်အရင်ဆုံးဖတ်မှာဖြစ်ပါတယ်။ကဲယူတွေ့တယ်ဆိုရင်နောက်မှလည်းထိုးထားပါအတူတကွကျွန်တော်တို့ဖတ်ရအောင်။နောက်တစ်ပံရှုရရှင်ပြင်ဘဟာဒတ်တီဘိုးချီအပေါင်းကိုစုဝေးစေသဖြင့်စစ်ချီ၍ရှမာရိမြို့ကိုဝိုင်းထား၏။ကြာမြင့်စွာဝိုင်းထားသောကြောင့်ရှမာရိမြို့၌အလွန်အစာခေါင်းပါ၍မိကောင်တစ်လုံးကိုငွေ80နှင့်၎င်းပေဂျန်တပီကိုငွေ9ကျပ်နဲ့၎င်းရောင်းရ၏ဣသရေလရှင်မင်းသည်မြို့ရိုးပေါ်မှရှောက်သွားစဉ်မိမတယောက်ကအရှင်မင်းကြီးကယ်မတော်မူပါဟုအော်ဟစ်၏ရှင်မင်းကသာရဖျားကယ်မတော်မူလျင်ငါသည်အဘယ်သို့ကယ်မနိုင်မည်နည်းစပားနေရာတလင်းစပစ်သီးနေရာခြင်းတဲ့ကကယ်မရမည်လောဟု၍၎င်းသင်၌အဘယ်သို့ဖြစ်သည်နည်းဟု၍၎င်းမေးလျင်မိမကဤမိမသည်ကျမစီတို့လာ၍တင့်သားကိုယနေ့ငါတို့စားဖို့အပ်ပါ။နှက်ပြန်နေ၌ငါသားကိုစားရမည်ဆိုသည့်အတိုင်းကျမ၏သားကိုပြုတ်၍စားကြပါ၏။နှက်ပြန်နေ၌ကျမကသင်၏သားကိုငါတို့စားဖို့အပ်ပါဟုတောင်းတော့သူသည်မိမိသားကိုဝတ်ထားပါသည်ဟုလျှောက်လေ၏။ရှင်မင်းသည်ထိုမိမ၏စကားကိုကြားလျင်မိမိအဝတ်ကိုဆုပ်လေ၏။မြို့ရိုးပေါ်မှရှောက်သွားစဉ်လူတို့သည်ကြည်၍အတွင်း၌ရှော်တွေဝိဖြင့်ဝတ်တော်မူကြောင်းကိုသိမြင်ရကြ၏ရှင်မင်းကလည်းရှာဖတ်သားအေလိရှေ၏ဦးခေါင်းသည်ယနေ့သူ့ကိုယ်နှင့်မကွာဘဲနေလျင်ထာဝရဘုရားသည်ထိုမြမကငါ၌ပြုတော်မူပါစေသောဟုဆို၏အေလိရှေသည်မိမိအိမ်၌ထိုင်၍အသက်ကြီးသူတို့သည်သူနှင့်အတူထိုင်ကြစဉ်ရှင်မင်းသည်မိမိရှေ့မှလူတယောက်ကိုဆေလွတ်၏ထိုတမန်မရောက်မီအေလိရှေကလူသက်ဤသားသည်ငါလည်းပင်ကိုဖျက်ဆီးခြင်းကဆေလွတ်သည်ကိုသိမြင်ကြသလိုထိုတမန်ရောက်သောအခါတကားကိုပိတ်၍တကားနာမှသူ့ကိုစီးတားကြလော့သူ့နောက်မှသူ့သခင်ခြေတံမမြည်သလိုအသက်ကြီးသူတို့အားပြောစဉ်တွင်ထိုတမန်သည်ရောက်လာ၏ရှင်ပြန်ကိုယ်တိုင်ရောက်လာလျင်ဤအမှုသည်ထာဝရဘုရားစီရင်တော်အမှုဖြစ်၏ထာဝရဘုရား၏ဂျေဇုကိုအဘယ်ကြောင့်မျော်လင့်ရသည်တည်းဟုဆိုတော်အာမင်ဖတ်သွားပြီညီကောင်တယောက်ချင်းစီတိုင်းဖျားရှင်အထူးကောင်းချီးပေးပါစေဆိုတော့နှစ်ပိုင်းကျွန်တော်တို့ဖတ်မှာဖြစ်တယ်ဒုတိယတစ်ပိုင်းကနည်းနည်းရှိတော့ကျွန်တော်မဖတ်တော့ဘူးနှုတ်ကပတ်တော်ဝေငှရင်လည်းအတူတူကကျွန်တော်တို့ဖတ်ကြမယ်အဲ့တော့ဒါလေးကိုကျွန်တော်ပြောတဲ့အခါမှာဒီအခြေအနေလေးကိုကျွန်တော်အနည်းငယ်ကျွန်တော်ပြောပြချင်ပါတယ်ဒီနှုတ်ကပတ်တော်လေးရဲ့ background ပေါ့နော်ဆိုတော့ဒီအခုဝင်းရံခံရတဲ့တိုင်းပြည်ကရှမာရိပြည်ဖြစ်တယ်ဆိုတော့ရှမာရိပြည်ဆိုတာကအိုက်ခိအိုက်ကာလမှာမြောက်ပိုင်းဣသရေလတိုင်းနိုင်ငံရဲ့မြို့တော်ဖြစ်တယ်ဆိုတော့ရှောလမုန်မင်းကြီးလက်ထပ်ပြီးတော့ယေဟောဗာမင်းသူ့သားယေဟောဗာမင်းလက်ထပ်ပြီးသွားတဲ့အခါမှာဣသရေလတိုင်းနိုင်ငံကနေနှစ်ပိုင်းကွဲသွားတယ်ကျွန်တော်တို့မြောက်ပိုင်းဣသရေလတိုင်းနိုင်ငံနဲ့တောင်ပိုင်းဣသရေလတိုင်းနိုင်ငံနှစ်ပိုင်းကွဲသွားတယ်မြောက်ပိုင်းမှာတော့ဣသရေလလူမျိုးနဲ့10မျိုးကစုပြီးတော့တိုင်းနိုင်ငံတည်ထောင်တယ်တောင်ပိုင်းမှာကျတော့နောက်ထပ်2မျိုးဖြစ်တဲ့ယူဒာနဲ့ဗင်ယာမင်မျိုးနယ်ကနေပေါင်းပြီးတော့တောင်ပိုင်းဣသရေလတိုင်းနိုင်ငံဆိုပြီးတော့တည်ထောင်တယ်အခုရှူရီဒီရှင်ဘီရင်ကနေလာတိုက်တဲ့
တိုင်းပြည်ကမြောက်ပိုင်းမှာရှိတဲ့ရှမာရိเนาะမြောက်ပိုင်းရဲ့ကပတယ်ပေါ့เนาะမြို့တော်ဖြစ်တဲ့ရှမာရိပြည်ကိုလာတိုက်တာဖြစ်တယ်တောင်ပိုင်းရဲ့ကပတယ်ကဘာလဲယေရုရှလင်ဖြစ်တယ်ဆိုတော့စဉ်းစားရတယ်တောင်ပိုင်းရဲ့ကပတယ်ကယေရုရှလင်ဖြစ်တယ်မြောက်ပိုင်းရဲ့ကပတယ်ဆိုတော့ဒီမြို့တော်ကရှမာရိမြို့တော်ဖြစ်တယ်ဆိုတော့အဲ့မှာရှမာရိမြို့ကိုရှုရိဘယင်ကနေပြီးတော့လာတိုက်တဲ့အကြောင်းကိုဒီနေရာမှာဖော်ပြထားတာဖြစ်ပါတယ်အဲ့တော့ခုနကကျွန်တော်နှုတ်ကပတ်တော်ဖတ်သွားတဲ့အခါမှာဣသရေလလူမျိုးတွေရှမာရိပြည်မှာရှိနေဣသရေလလူမျိုးတွေကတကယ်ကိုမှဂျင်းတဲ့ချက်ထဲမှာရောက်နေရဖြစ်တယ်ခုနကကျွန်တော်ပြီးထားတဲ့ခေါင်းစဉ်ကဝင်းရံခြင်းခံရတော့လဲလွတ်မြောက်ရလမ်းလို့ကျွန်တော်ပြောတဲ့အခါမှာအင်္ဂလိပ်လိုဆိုသူက the siege လို့သူကသုံးတယ်သင်ကျမ်းစာကိုဖတ်တယ်ဆိုရင်သူကဝင်းရံတဲ့စကားလုံးကို the siege လို့သုံးတယ်ဆိုတော့ the siege ဆိုတဲ့စကားလုံးကသင်ကအကယ်၍လေလာမယ်ဆိုရင်သူကဘယ်နေရာမှာသုံးလဲဆိုတော့စစ်တိုက်တဲ့အခါမှာစစ်တိုက်ဖို့ရန်အတွက်ပြင်ဆင်တဲ့အခါမှာဒီစစ်တပ်ကနေပြီးတော့မှပြင်ဆင်တဲ့သိမ်းမှုရန်အတွက်ဝင်းရံတဲ့စကလုံးကိုသုံးတာဖြစ်တယ်ဆိုတော့ဝင်းရံတဲ့ဆိုတဲ့အခါမှာသူကပြောချင်တာကကျွန်တော်တို့တခါတည်းမှာကျွန်တော်အသက်တာအဲမှာနော်ဒီလိုမျိုးအခြေအနေပေါ့ဒါကတိုင်းနိုင်ငံတစ်ခုကိုဝင်းရံခံထားရတာဖြစ်တယ်ဣသရေလနော်လူမျိုးတွေရှိနေတဲ့သူတို့ရဲ့ဒီပင်မဖြစ်တဲ့capital ပေါ့နော်ညကြီးမှာလာရဝင်းရံခံထားရတာဖြစ်တယ်အဲ့တော့ the siege လို့ပြောပြီးဆိုလို့ရှိရင်သူကကျွန်တော်တို့ကိုဝိုင်းထားတယ်ဝိုင်းထားတဲ့အပြင်ကမှသူကဘာလုပ်တာလဲဆိုရင်သူကဖြက်လေးဖြက်နဲ့ဝိုင်းတဲ့အခါမှာ the siege ဆိုတဲ့စကားလုံးကိုသုံးတယ်အဲ့တော့သူကဒီရှမာရိပြည်ကိုဝိုင်းတဲ့အခါမှာဒီရှုရိရှင်ဘုရင်ကနေပြီးတော့မှဖြက်လေးဖြက်နဲ့သူကဝိုင်းခံထားရတာဖြစ်တယ်ဆိုတော့ပြောချင်တာကဘာလဲဆိုရေမရှိဘူးအစားအသောက်အသွင်းအထုတ်ဘာမှလုပ်လို့မရအောင်အပြင်အထဲထဲမှာပဲနေလို့ရအပြင်ကိုဘလုံးဝထွက်လို့မရဘူးအဲ့တော့ကျွန်တော်ခုနကနှုတ်ကပတ်တော်ကိုဖတ်တဲ့အခါမှာဒီဣသရေလလူမျိုးတွေတွေ့ကြုံနေရတဲ့အခက်အခဲနှစ်ခုရှိတယ်တစ်ခုကတော့ဗာလဲဆိုရင်ကျွန်တော်ဖတ်သွားတဲ့နေရာမှာ the siege ဒီရှုရိဘယင်ကဝင်းရံထားတဲ့အခါမှာသူတို့မှဘာမှလုပ်လို့မရအထဲထဲမှာနေရတဲ့အပြင်လဲထွက်လို့မရတကယ်ကိုမှအခက်အခဲအကျက်အတဲထဲမှာရှိနေသလိုတစ်ချိန်တည်းမှာသူတို့ဘာတွေ့ကြုံနေရတယ်လဲဆိုတော့ famine လို့ခေါ်တဲ့အစာရေစာခေါင်းပါခြင်းကိုလည်းသူတို့ကြုံတွေ့နေရတယ်တော့စဉ်းစားကြည့်ပါအပြင်လဲထွက်လို့မရဘူးဘာမှလဲသွင်းလာလို့မရဘာမှလဲဝယ်လာလို့မရဝယ်ဖို့လဲအခွင့်မရှိဘူးအထဲမှာကလဲအစာရေစာကခေါင်းပါနေပြီပြက်လက်နေပြီတကယ်ကိုသူကပိန်ကြုံခြင်းထဲမှာခက်ခဲခြင်းထဲမှာသွားနေရတဲ့အခြေအနေဖြစ်တယ်ဆိုတော့ကျွန်တော်အသက်တာထဲမှာနောက်ခုကျွန်တော်ကြားနေရတဲ့သတင်းတွေကျွန်တော်ကြားနေရတဲ့အခြေအနေတွေကဒီလိုပုံစံမျိုးဒီတရားကိုကျွန်တော်ဖတ်တဲ့အခါမှာကျွန်တော်ဒီလိုပဲကျွန်တော်ခံစားရတယ်ကျွန်တော်အသက်တာအထဲမှာလေဒါကျွန်တော်တို့ကလောလောဆယ်ဂျေဇုတော်ကြောင့်အဆင်ပြေနေသေးတယ်ပေါ့ဒါပေမဲ့လည်းဒီလိုမျိုးဝင်းရံခြင်းခံရပြီဆိုရင်သင်ရဲ့အသက်တာကိုသင်ရဲ့မိသားစုကိုသင်ရဲ့တိုင်းနိုင်ငံကိုဝင်းရံခြင်းခံရပြီဆိုရင်ကျွန်တော်တို့ဘယ်လိုဖြေရှင်းကြမလဲဘယ်လိုတုံ့ပြန်ကြမလဲဆိုတဲ့အရာလေးကိုနှုတ်ကပတ်တော်အားဖြင့်ကျွန်တော်လေ့လာမှာဖြစ်ပါတယ်အကျွန်တော်ပြောပြချင်တယ်ဝင်းရံခံရတာနဲ့အသိခံရတာမတူဘူးကျွန်တော်ပြန်ပြောပါမယ်။ဝိုင်းရံခံရတာနဲ့အသိခံရတာမတူဘူး။တော်တော်များများကျွန်တော်တို့ယုံကြည်သူတွေရဲ့အသက်တာထဲမှာဝိုင်းရံခံရတာနဲ့အသိခံရတာကိုမကွဲပြားတာဖြစ်တတ်တယ်။တခါတည်းစာတန်ကကိုယ့်ကိုလာပြီးတော့ဝိုင်းရံထားတဲ့အခါမှာမာနကကိုယ့်ရဲ့မိသားစုကိုကိုယ့်ရဲ့ပတ်ဝန်းကျင်ကိုကိုယ့်ရဲ့အလုပ်ကိုကိုယ့်ရဲ့အသင်းတော်ကိုယ့်ရဲ့အခြေအနေကိုယ့်ရဲ့တိုင်းနိုင်ငံကိုဝိုင်းရံထားတဲ့အခါမှာအသိခံထားရတဲ့သူသင်ခံစားနေရတယ်ဆိုရင်ဒီနေ့ကျွန်တော်အားပေးခြင်းနဲ့သင်ဒီဝိုင်းမဲဝိုင်းရံခံရတာပါအသိခံရတာမဟုတ်ဘူးအာမင်အာမင်ဆိုဖရာသခင်ကကျွန်တော်တို့အမြဲတမ်းဝိုင်းရံခံရတိုင်းမှာလွတ်မြောက်ရအောင်လမ်းကိုပြင်ဆင်ပေးသောဖရာသခင်ဖြစ်တယ်။ဆိုတော့ဂျမ်းပိုက်လေးဘက်ကိုကျွန်တော်ဖတ်ချင်ပါတယ်ကျွန်တော်တို့အမြဲတမ်းဖတ်နေကြဂျမ်းပိုက်လေးဖြစ်တယ်ပေါ့နော်။ဂျမ်းပိုက်လေးဘက်ကိုကျွန်တော်ဖတ်ချင်တယ်အဲ့ဒါကတော့တိကောခန်းကြီး30တိကောခန်းကြီး30အငယ်73ဖြစ်ပါတယ်တကောခန်းကြီး30အငယ်73ဖြစ်ပါတယ်ခဏလောက်ကျွန်တော်အတူတူဝါဖတ်ရအောင်နော်လူ၌ဖြစ်တတ်သောစုံစမ်းနောက်ဆက်ခြင်းကိုသာတင်တို့သည်ခံရကြ၏ဘုရားသခင်သည်သစ္စာနှင့်ပြည့်စုံတော်မူသည်ဖြစ်၍တင်တို့မခံနိုင်သောစုံစမ်းနောက်ဆက်ခြင်းကိုတင်တို့၌ရောက်ဆိုင်သောငါအခွင့်ပေးတော်မူမူတင်တို့သည်ဒီခံနိုင်မိအကြောင်းစုံစမ်းနောက်ဆက်ခြင်းအရာနှင့်တကွထွက်မြောက်သောလမ်းကိုစီရင်ပြုပြတော်မူလိမ့်မည်အာမင်ဆိုတော့ကျွန်တော်အသက်တာထဲမှာဘလို့အခြေအနေမျိုးကပဲဝင်းရံပါလိမ့်စေတူတူယောက်ချင်းစီတော်၎င်းမိသားစုလိုက်တော်၎င်းဆဲဂရုမာတော်၎င်းကျွန်တော်ရဲ့မြို့ရွာမှာတော်၎င်းဒါမှမဟုတ်တိုင်းနိုင်ငံမှာတော်၎င်းကျွန်တော်ဝင်းရံခံရတဲ့အခါမှာနှုတ်ကပတ်တော်ရဲ့ဂတိတော်သည်ဖယားသခင်ကတစ္ဆာနဲ့၎င်းပြည့်စုံတော်မူသည်ဖြစ်၍သင်တို့မခံနိုင်သောစုံစမ်းနောက်ဆက်ကျွန်တော်ကလည်းပြောပြပါသင်တို့မခံနိုင်သောစုံစမ်းနောက်ဆက်ချင်း
နောက်တစ်ခေါက်လိုက်ပြောပြသင်တို့မခံနိုင်တော့စုံစဲနောက်ဆက်ချင်းဖျားရှင်ကောင်းကြီးပြပါစေဆိုကျွန်တော်တို့အတိုင်းမှာဖျားသခင်ကကျွန်တော်တို့မခံနိုင်တဲ့စုံစဲနောက်ဆက်ချင်းကိုမပေးဘူးလို့နှုတ်ကပတ်တော်ကအတည်လင်းပြောထားတယ်အဲ့တော့သင်အသက်တာထဲမှာဘလို့ပဲဝိုင်းရင်ချင်းခံနေရပါလေကျွန်တော်ပြောပြမယ်အခုဣသရေလလူမျိုးတွေတွေ့ကြုံနေရတဲ့အခက်အခဲလောက်သင်နဲ့ကျွန်တော်မရောက်သေးပါဘူးအခုကျွန်တော်ကြားနေတဲ့သတင်းတွေလောက်သင်နဲ့ကျွန်တော်မရောက်သေးပါဘူးဒါပေမဲ့ဖျားသခင်သည်ဒီလိုအခြေအနေမျိုးကျွန်တော်တို့ကိုဖတ်သွားတဲ့နှုတ်ကပတ်တော်ကအခြေအနေဖြစ်ရင်တောင်မှပဲဘုရားသခင်ကကျွန်တော်တို့ကိုလွတ်မြောက်လမ်းကိုပြင်ဆင်ထားတော့ဘုရားသခင်ဖြစ်တယ်။အာမင်။ဆိုတော့စဉ်းစားကြည့်ပါအရန်ကိုခက်ခဲတယ်။ဘလောက်ခက်ခဲသလဲဆိုကျွန်တော်တို့ဖတ်သွားတဲ့နေရာမှာကျွန်တော်အငယ်25နဲ့25မှာကျွန်တော်ဘာပြောလဲဆိုသူကလေမိကောင်းတစ်လုံးကိုငွေ80နဲ့ဝယ်ရတယ်။မိကောင်းတစ်လုံးကိုငွေ80နဲ့ဝယ်ရကျွန်တော်ပြောပြမယ်ညီကောင်းဆိုတာကလေညီကောင်းဆိုတာကတမန်ကျမ်းစာရမတန့်ရှင်သောတရားဖြစ်တယ်မတန့်ရှင်သောတနည်းအားဖြင့်မစားသင့်တဲ့တရားပေါ့နော်အဲမစားသင့်တဲ့တရားတဲကမှာမှ तू ကခေါင်းတစ်လုံးကိုခေါင်းပိုင်းကို तू ကဒီငွေ80နဲ့ဝယ်ရတယ်ငွေ80ဆိုတော့အခုခေတ်ကာလပေါက်ဈေးဆို15သိန်းလောက်ရှိတယ်မြန်မာငွေနဲ့တွက်ပြီး15သိန်းလောက်ရှိတယ်တကယ်တော့ညီကောင်းကစားလို့မရတဲ့အပိုင်းဖြစ်တယ်မိမာမလက်တွေခြေတွေတော့ခန္ဓာကိုယ်တွေမဟုတ်ပဲနဲ့ပေါင်တွေမဟုတ်ပဲနဲ့သုံးလို့မရတဲ့စားလို့မရတဲ့เนาะဒီခေါင်းကိုသူကဘယ်လောက်ပေးပြီးဝယ်ရလဲဆိုရင်15သိန်းလက်ရှိနေတာနဲ့တွက်မယ်ဆိုရင်ပေးပြီးဝယ်ရတယ်စဉ်းစားကြည့်ပါဘယ်လောက်တောင်ခက်ခဲကြက်တဲတဲ့အခြေအနေလဲနောက်ဒုတိယတစ်ခုကိုဖတ်တဲ့ခါမှာကျန်းစာကဘာပြောလဲဆိုလို့ရှင်သူကပဲချမ်းတစ်ပြည်ကိုငွေ5ချက်နဲ့ရောင်းတယ်တဲ့အဲ့ငွေ5ချက်ကအခုခေတ်ကာလမှာဆိုရင် $45 ဒေါ်လာရှိတယ်$45ဆိုတသိန်းဘယ်လောက်ဖြစ်သွားမလဲ55ဆိုရင်2သိန်း55 20ပေါ့2သိန်းလောက်ဖြစ်သွားမယ်2သိန်းလောက်ပဲချမ်းတပြူ2သိန်းပေးဝယ်ရတာစဉ်းစားကြည့်ပါเนาะရန်ကုန်မြို့မှာတင်ဈေးသွားဝယ်ပြီးတော့ပဲချမ်းတပြူကို2သိန်းလောက်ဝယ်ရပြီဆိုရင်တော့တင်တိုင်းနိုင်ငံဘယ်လောက်တောင်ကြက်တဲမလဲဆိုတော့တင်စဉ်းစားကြည့်လို့ရတယ်ဒါကျွန်တော်ဣသရေလတိုင်းနိုင်ငံဒီရှမာရိပြည်မှာရှိနေဣသရေလဘယ်လောက်တိခက်ခဲသလဲဆိုတာကိုကျွန်တော်ပြောပြနေတာဖြစ်တယ်စားစရာမရှိဘူးအစာရည်သာခေါင်းပါတယ်ဘာမှစိုက်လို့မရဘူးအပြင်လဲထွက်လို့မရတဲ့အခြေအနေမှာဖြစ်နေတာဖြစ်ပါတယ်အဲ့တော့ကျွန်တော်သက်တာထဲမှာဒီလိုအခြေအနေကြုံရပြီဆိုရင်မိတ်ဆွေတင်ဘလို့တုံ့ပြန်မကြုံရဘူးလို့တင်ပြောလို့မရဘူးเนาะနောက်ကပတ်တော်ထဲမှာကြုံရပြီဆိုရင်ဘလို့အခြေအနေနဲ့ဘလို့နီးလဲနဲ့ဖြေရှင်းလို့ရမလဲဆိုတော့ဘုရားသခင်ကနီးလဲပေးထားတာဖြစ်ပါတယ်အဲ့တော့ဒီနေ့မှာကျွန်တော်တို့အချက်၄ချက်ကိုကျွန်တော်အတူတူကစင်ကြင်မှာဖြစ်ပါတယ်အချက်၄ချက်ကိုအတူတူကအစဉ်ချင်မှဖြစ်ပါတယ်။အဲ့အချက်၄ချက်ကိုကျွန်တော်ဘယ်လိုခေါင်းစဉ်ပေးထားသလဲဆိုတော့ prophet ပြူချက်နဲ့ prophet elisha prophet ပြူချက်နဲ့တုံ့ပြန်တဲ့ mindset ၃မျိုးကိုကျွန်တော်အတူတူကလေ့လာမှဖြစ်တယ်။အဲ့တော့အငယ်အခန်းကြီးခွန်ကိုဆက်ဖတ်မယ်ဆိုရင်ကျွန်တော်လူ၃မျိုးကျွန်တော်တို့လူ၄ယောက်တွေ့ရမယ်။လူအမျိုးအစား၄မျိုးပေါ့နော်။အဲ့တော့ဓမ္မတိကဘာသူလဲဆိုလို့ရှိရင် prophet elisha ဖြစ်တယ်။နံပါတ်၁ကဘာသူလဲရှင်ဘုရင်ဖြစ်တယ်။နံပါတ်3ကဘာသူလဲရှင်ဘုရင်ရဲ့အမတ်ဖြစ်တယ်နံပါတ်4ကဘာသူလဲဆိုလို့ရှိရင်နူနာဆွဲတဲ့သူ၄ယောက်ဖြစ်တယ်အဲ့တော့ကျွန်တော်တို့စင်ကျင်ဖို့ရန်အတွက်ဖြစ်တယ်ပထမတစ်ခုကတော့ prophet ဖြစ်ကျွန်တော်ပြောပြမယ်ကျွန်တော်အသက်တာထဲမှာဘလို့အခြေအနေမျိုးရှိနေပါစေဘုရားသခင်ရဲ့ဂတိတော်သည်ပြည့်စုံဖို့ရန်အတွက်လုံလောက်တယ်အာမင်ဆိုတော့ဘုရားသခင် prophet ပြုချက်သည်ခက်ခဲတဲ့အခြေအနေမှာအမြဲတမ်းရှိနေတာဖြစ်တယ်အဲ့တော့ prophet elisha ကဘာပြောလဲဆိုရင်ကျွန်တော်အတူတူကြည့်မယ်ဓမ္မရာဆိုရင်စတုဒ္ဒဆာဆောင်အခန်းကြီး9အငယ်1ကိုအခန်းကြီး9အငယ်1ကိုအတူတူကကျွန်တော်ဖတ်ရအောင် 1 2 3အဲလိရှေကသာရဖျားဤစကားတော်ကိုနားထောင်ကြလော့သာရဖျားမိန့်တော်မူသည်ကနတ်ဖြန်နေ့ယခုအချိန်ရောက်လျင်ဂျုံမုံညက်တစ်စိတ်ကိုငွေတစ်ချက်မူရောဆံခွဲတစ်ခွဲကိုတစ်ချက်နှင့်ရှမာရိမြို့တကားဝ၌ရောင်းရလိမ့်မည်ဟုဆင့်ဆို၏အဲ့တော့ခုနကကျွန်တော်အပေါ်မှာဖတ်သွားတဲ့အခါမှာရှင်ဘရင်ကတော့ဒေါသတကြီးနဲ့အဲလိရှေကိုတတ်ဖို့ရန်အတွက်လာတဲ့အခါမှာအဲလိရှေကဘာပြန်ပြောလဲဆိုလို့ရှိရင်ထာဝရဖျားကြီးစကားတော်ကိုနားထောင်လို့အင်္ဂလိပ်လိုဆိုရင် hear the word of the lord လို့သူကသုံးတယ်ဆိုတော့ကျွန်တော်သက်တာထဲမှာသင်အခြေအနေတွေကြုံရပြီဆိုရင်ဝန်းရံချင်းခံရပြီဆိုရင်တိုင်းနိုင်ငံအဖြစ်တော်လကောင်သင်မိသားစုတွေမှာတော်လကောင်သင်အခြေအနေမှာခုနကနော်သင်ကိုဖျက်လေးဖျက်နဲ့ဘာမှလှုပ်လို့မရဘူးနော်ဝယ်လို့လည်းမရဘူးချဲလို့လည်းမရဘူးဘလို့စားရမလဲမသိဘူးအခြေအနေကြုံရပြီဆိုရင်နော် prophet elisha ကပြောတယ် hear the word of the lord ထာဝရဘုရားရဲ့စကားတော်ကိုနားထောင်ဖို့အတွက်လိုအပ်တယ်အာမင်ဆိုတော့ဘုရားရှင်ရဲ့စကားတော်လို့ပြောပြီးတော့မှသူကနမိတ်လက္ခဏာနဲ့တက်ဆိုင်သော prophet ပြုချက်ကလိုက်လာတယ်အဲ့ကျွန်တော်အသက်တာအထဲမှာကျွန်တော်အသက်တာမှာကျွန်တော်အားပေးခြင်းနဲ့အချင်းတွေကြုံရတဲ့အခါမှာသင်ဘယ်အသံကိုနားထောင်လဲဘယ်စကားတော်ကိုနားထောင်တယ်လဲကျွန်တော်အသက်တာထဲမှာအရင်အရေးကြီးတယ်အဲ့ကျွန်တော်ဒီလိုလေးပြောပြခြင်းနဲ့
ဒီမှာဘာပြောလဲဆိုတော့ထာဝရဘုရားရဲ့စကားတော်ကိုနားထောင်ကြလော့လို့နှုတ်ကပတ်တော်ကပြောတယ်ဆိုရင်ပရောဖက်ပြုချက်သည်ဘုရားသခင်စကားတော်ဖြစ်တယ်။အာမင်။အာမင်။ဆိုတဲ့အသက်တာထဲမှာနှုတ်ကပတ်တော်အားဖြင့်တော်လကောင်းဒါမှမဟုတ်ဘုရားသခင်ကတစုံတစ်ခုအားဖြင့်တော်လကောင်းသင်ကိုပရောဖက်ပြုထားတယ်ဆိုရင်အဲ့ပရောဖက်ပြုချက်သည်ဘုရားသခင်ရဲ့စကားတော်ဖြစ်တယ်အာမင်။ဘုရားသခင်ရဲ့စကားတော်ဖြစ်တယ်ဆိုဘုရားသခင်တာဝန်ယူမှာဖြစ်တယ်ဆိုကျွန်တော်အသက်တာထဲမှာအချိန်တော်တော်များများမှာကျွန်တော်တို့ဘာအသံတွေကိုကြားနေသလဲ What do you hear ဆိုတော့အဲ့ဒီရှေ့ပြောရလေကိုအရန်ကြိုက်တယ် Hear the word of the Lord ထာဝရဘုရားရဲ့စကားကိုနားထောင်ပါ Prophet အရင်မပြုတ်ဘူးနော် Prophet ပြုတ်လိုက်လို့ရှင်စကားနားမထောင်ပါဆိုလို့ Solution တခါတည်းပေးလိုက်လို့ရတယ်အဖြေတခါတည်းပေးလိုက်လို့ရတယ်အဖြေအရင်မပေးဘူး तू ဘာပြောလဲဆိုဘုရားစကားကိုအရင်နားထောင်ပါဆိုကျွန်တော်အသက်တာထဲမှာတခါတည်းမှာလေကျွန်တော်တို့က Prophet ပြုတ်ချက်တွေကိုအရင်လိုချင်တာ Prophet ပြုတ်ပေးပါဆူတောင်းပေးပါ။ကောင်းကြီးပေးပေးပါဆရာ။ခေါင်းဆောင်တွေကိုဆဲလိုက်တယ်။ဖျားကိုတောင်းတဲ့ခါမှလည်းအဲ့လိုပဲ။ဒါပေမဲ့အဲလီရှဲကဘာကိုနားလဲစေတလဲဆိုတော့သင်အသက်တာထဲမှာဘုရားသခင်ရဲ့ prophet ပြုချက်တနည်းအားဖြင့်ဘုရားသခင်နီးလန်းနေမလာခင်မှာထာဝရဘုရားကိုစကားကိုနားထောင်လော့ဆိုတဲ့စကားလုံးအရင်လာတယ်။အာမင်။ဆိုတော့သင်အသက်တာထဲမှာအရင်ဆုံးလာမယ့်အရာကဘာလဲ Hear the word of the Lord ။ဆိုတော့မြန်မာလိုဖတ်ရင်ပိုရှင်းတယ်သူက command ဖြစ်တယ်။ command လော့ဆိုတာ commandပြောချင်တာကလှုပ်ချင်ချင်မလှုပ်ချင်ချင်လှုပ်ရတဲ့အရာဖြစ်တယ်။နှုတ်ကပတ်တော်ရမှာ law ဆိုတဲ့စကားလုံးလာပြီဆိုသင်ကိုရွေးချယ်ခိုင်းနေရမဟုတ်ဘူး။ is there is no option သင်ဒါလုပ်မယ်ဟိုဟာလုပ်မယ်ရွေးလို့မရဘူး။ထာဝရဘုရားရဲ့စကားကိုနားထောင်လော့နားထောင်မှပဲနောက်ထပ်ပြောမယ်ဒုတိယတပိုင်းရဲ့ prophet ပြုချက်ကိုသင်အသက်တာထဲမှာပြည့်စုံလာမှာဖြစ်တယ်။ amen ဆိုဒုတိယတပိုင်းမှာဗာပြောတယ်ဆိုထာဝရဘုရားမိန့်တော်မူသည်ကနတ်ပြန်နေယခုအချိန်ရောက်ရင်ဂျုံမုံညက်တစ်စိတ်ကိုငွေတစ်ချက်မူယောဆန်တစ်ခွက်ကိုတစ်ချက်ရှမာရိမြို့တစ်ခါမှာရောင်းရမြည်ဟုစင်ဆို၏အဲ့မနေ့ပြန်ကြောက်လို့ရှိရင်ဒီနေ့မှာပဲကျန်းတပြီကို2သိန်းလောက်နဲ့ဝယ်ရမယ်မနေ့ပြန်ရောက်ရင်ပဲကျန်းတပြီကို1000-2000လောက်နဲ့ဝယ်လို့ရမယ်အဲ့ဒါဘုရားသခင် project ဖြစ်ချက်ဖြစ်တယ်အာမင်အဲ့ကျွန်တော်တက်တာတွေမှာပြဿနာကြုံရတဲ့အခါမှာလေကျွန်တော်ပြောမယ်သင် prophet ပြုချက်ကိုယုံကြည်နိုင်မှုဆိုရင် prophet ပြုချက်ကိုဆွဲလဲနိုင်မှုဆိုရင်ထာဝရဘုရားရဲ့စကားကိုနားထောင်မှုလိုတယ်နားမထောင်ရင်သင်မဆွဲလဲနိုင်ဘူးဆိုတော့ကျွန်တော်ပြောပြမယ်ဟိုတော့ဘုရားကတော့အသက်တာတွေမှာဒီလို prophet ပြုထားတယ်ဒီလိုလုပ်မယ်လို့ပြောထားတယ်ဒါပေမဲ့မိကုံးကပါတယ်ဖျားစကားကိုနားထောင်လားတနည်းအားဖြင့်ဖျားရဲ့လက်ထဲမှာရှိတဲ့အရာတက်ဖျားလက်တော်ကိုသင်စိတ်ဝင်စားလားဖျားကိုအာယုံပြုသလားဆိုတာကျွန်တော်အသက်တာကိုဆင်ခြင်ဖို့ရန်အတွက်ဖြစ်တယ်ကျွန်တော်အသက်တာကိုဝင်းရံထားတဲ့အရာတွေအများကြီးကျွန်တော်ပြောပြမယ်ကျွန်တော်အသက်တာမှာဝင်းရံထားတဲ့အရာအားလုံးဒီဖျားသခင်ရဲ့အမိန့်တော်အောက်မှာရှိတယ်အာမင်တယ်လက်ခံဒီပစ်စေမလက်ခံဒီပစ်စေဒါမှမဟုတ်ဘတ်တော်အဖြစ်ကျွန်တော်အားပေးခြင်းနေအဲ့တော့အတူတူကဖတ်ရအောင်တရား9ခုမြောက်သောစာလံအငယ်23ကနေ25ကိုအတူတူကဖတ်ခြင်းပါတယ်တရား9ခုမြောက်သောစာလံအငယ်23ကနေ25ကိုအတူတူကတွေ့ရင်ကျွန်တော်ဖတ်ခြင်းပါတယ်နှုတ်ဘတ်တော်ကဘာပြောလဲဆိုတော့သင်မောစီလျက်ပင်လယ်ကိုကူး၍ရှင်များပေါ်မှာလှုပ်ဆောင်သောသူတို့သည်နတ်နေရာအရက်မှာထာဝရဘုရား၏အမှုတော်တို့နှင့်အံ့ဘွယ်သောအမှုတော်တို့ကိုမြင်ရကြ၏အမိန့်တော်ရှိ၍လေပြင်းပုံတိုင်းတိုက်သဖြင့်လိုင်းတဘိုးတို့ကိုထားစေ၏အာမင်ကျွန်တော်အသက်တာထဲမှာဖြစ်တဲ့လိုင်းတဘိုးအားလုံးသည်အမိန့်တော်အောက်မှာပဲရှိတယ်အဲ့တော့ကျွန်တော်တို့ကိုဝန်းရံထားသောယံသူတွေအားလုံးသည်ဘုရားအမိန့်တော်အောက်မှာရှိတယ်အာမင်ဆိုတော့ကျွန်တော်ဒါလေးကိုနားလည်ပွင့်ရတယ်နှုတ်ကပတ်တော်ကဘာပြောလဲကျွန်တော်အသက်တာထဲမှာတစ်ခါတည်းရမှာကျွန်တော်တို့ကအစင်ပြေခြင်းတာကျွန်တော်တို့ကမြ мян ပြီးခြင်းတာတခါတည်းမှာလွယ်လွယ်ပြီးသွားခြင်းတာပေါ့ဒါပေမဲ့နားလည်ရမယ့်ຢာကသင်အသက်တာထဲမှာခက်ခဲနေရင်လေဖျားရှိမှရှိသေးရဲ့လားခုနကကျွန်တော်တို့ဖတ်သွားရဲဆိုလို့ရှင်ရှင်ဘုရင်ပြောသလိုပေါ့ဖျားလုတ်တယ်ဆိုရင်ဖျားတာဝန်ယူလေဘုရင်ကပြောတာခဏနေကျွန်တော်အဲ့ဒါကိုကြည့်မယ်အဲ့တော့ဒီအချိန်နေမှာကျွန်တော်အသက်တာထဲမှာသင်အသက်တာထဲမှာဖြစ်ပြက်နေသောအရာကျွန်တော်ပြောပြမယ်တခါတည်းမှာလေအသက်တာထဲမှာဖြစ်ပြနေတဲ့အရာကလေဖခင်ရဲ့စကားတော့မရှိသင်မောခံနိုင်ကျွန်တော်ပြန်ပြောပါမယ်သင်အသက်တာထဲမှာဖြစ်ပြနေသောအရာများသည်ဖခင်စကားတော့သင်မမရှိသင်မောခံနိုင်အချိန်နေကြုံရတယ်အချိန်နေကြုံရတယ်အဲ့အချိန်ကိုသင်လက်ခံဖို့အရန်ကတ်ခဲတယ်ဝင်းရန်ခံနေရတယ်ဘာလို့ဝင်းရန်ခံနေရတာလဲကိုတော့မလုံနိုင်ဘူးလားဆိုတော့မိကုမေးတဲ့အခါခါတိုင်းမှာနှလုံးသားထဲမှာပြန်ဆင်ခြင်ရမှာကဖခင်ရဲ့စကားတော့ဒီပါလေအာမင်အနုကပတ်တော်မှာကျွန်တော်ဒီအရင်ကိုကြည့်တဲ့အခါမှာကျွန်တော်ဘာလေးလဲစင်ကြင်ရတယ်လဲဆိုတော့လေကျွန်တော်အသက်တာထဲမှာဘုရားသခင်ပြုမဲ့အမှုတော်ကိုအားလုံးလိုချင်ကြရမလားအာမင်လိုချင်တယ်မလားလိုချင်ပါတယ်အဲ့တော့ဘုရားသခင်ပြုမဲ့အမှုတော်ကိုလိုချင်တယ်ဆိုရင်အံ့ပွေသောအမှုတော်ကိုမြင်ချင်တယ်ဆိုရင်ဘယ်ထဲမှာပဲရှိလဲဆိုတော့နတ်နေရာအရက်ထဲမှာပဲရှိတယ်
Jangan sangat bahagia untuk yang terdahulu mah. Kalau demi ku suai koba, oh kalau demi ku nenek ayah tu suai koba, yang tu lihat siapa yang lain dah ni tuh biasa. Jadi nak kucu lagi dah ni balu yang memang dia. Pihak si kapian pihak yang jang pihak tuar. Pihak yang sekarang kediri orang kucu lalu masuai lain ayah nabu. Nukup orang bahagia le so. Tahu apa pihak amur orang ni ambil tu amur orang miam. Pihak mana miam tu nenek ayah dia mana miam ayah. Jangan orang lagi biasa mah. Mau naik ni mah. Nenek ayah aku. เนี่ยอ่ะเมจนเราเปลี่ยนมาเมติเอ็นเตอร์มาพยาธิเกิดสกับเปลี่ยนพยาธิเกิดสวยขอบาพยาธิเกิดพุ่งพยาบาจนเราเปลี่ยนมายีเต็มมาพยาลมลบุอาเมยีเต็มมาพยาลมลบุเนเนียอะไรมาพยาธิเกิดลบลบเดเนเนียอะไรมาเตอมุติเนียมาพี่เรียอาเมเอ้อเตอ็นเตอร์มาชิลเลนเลมูยันด้วยลบอะไรพยาธิเกิดคุยแค่นั้นเลยขอจินเดมาพยาธิเกิดชิลเลนเลงาชิลเลนเลมากางจีโลจินเนอินทิเมซี่ยินดีจ้าวันจีโลจินเน Nak kepada apa yang biasa lo jenis cilen lema, nenek yang lema biasa kita tengok buat tipu macam ni, amin, amen. So tu dia ada bayang, amik dosi mah lebih mungkin pada apa barang, elok jenis orang kunaga pada ia solusi, jenis orang atas darah mah tujuan doa ia alam di, biasa kita amik doa amasi, biasa kita amik doa amasi, amik doa amah be, amik lebih mungkin pada apa kita doa ni, amen. So jenis orang sujud ni mula pilih lain orang ye. Mungkin tangjeng lihong siapa ni? Mungkin macam cema siapa yang aku tinti le soye? Mungkin cuyi le? Mungkin cuyi? Eh mungkin aku berdua le soru tinti tin secara luar. Tapi macam piat kene sekarang tu tinta dah macam siburu luar dah piat barai. Amin. Eh di sini aku cina kama. No proper juga lahare. Eh proper juga lahare kama. Lu tong mio tong sah aku jenaru jenaz aku pada kama tu ya barai. Kaji kene aku separate kama. Lu tong mio tu ya barai. Eh lu tong mio kah aku kuzah biu le soye. Say ni say dah tong mio aku kuzah biu le. No jenaru tak dahre ma. Dulu cini cium ya le kama. Oh piat nale cium le. Wayan cini le cium le. Oh kuku le cini mio kah tay piat li piat le piat. Lu kah le balu amem dia. Hamet jauh cina. Alu piat li piat cium ya le kah. Wayan kah ya le kama. Tiapulu say ni say dah ne. No jenaru Tongpian ni dalam esok, di ni masih jenis pun yang tongpian. Eh, pertama dia juga betul itu. Proper juga bidadari, proper juga ni tongpian ni lutong yang gurui. Di tongpian ni lutong yang ye, seni dah borang gurui. Jono ru atas darah mah cendol, seni jenis pun yang ni. Di ni mah jono abis jenis apa ni. Pertama aku juga bahas solusi. Pertama dia juga, pertama seni dah borang gurui. The keen mindset, simpan ye seni dah borang, simpan ye seni dah borang. Orang di mana jono kena kah jenis apa darah kah mah tuya barai. No di tanya ni kah tukar yang ni kah mah itu la. Lumia Shimbian, Shamari Yumashida Shimbianga, Tuga Palubu Sinani the lady, Dinima Sinza Boy and Pide, Tano Dana Male, or Winya Kayabi Sui, Tano Saini the Borade, Pulupi Dadale, Tin Tema Badushi the Les Raga, Tingu Pipia de Achini, Abbe Piatin, and Saint Coma Pide. Oh, Prama Mansanga Balesui, and eh, can you chowing in a second with no canal of Pachima, can you chowing in a second? Grand Duga Payao Shimbianga. Tawar piah keram mulyen, ngadi abedo kema naimini. Tuh piah tu kengu abedin. Kadai macam orang utar darah mah. Alumi piah tu naik jumlahnya kama nama le naimu. Kalo balu tu lupis siar ale, dimyo mah. Tu lupa balu wine biro, pini siar ale. Lu piah tu kengu alu rago wine kame asa, simbing apa biro. Piah tu kengu nama ke naimu, ngabalu ke, ngabalu lu ke lu ya malay sura. No ponsel myo ne tuga. Blame lo dah bono, piat kau, apit je nau. Cina ni kalau terus huni ye, jono kuna kapet tuan esui. No kau ye tahu, alejane, no cecaya lau de ti dah ma, no sa kongba jengah pini ya, senja jiba. Belau dah sa kongba mle, jono ru ayah gus jomu senja bu ma mahobu. Tapi aku jomu ya de, mana kau jono jile do, fonka adun tau ngaya, fonka adun tau ngaya. So, pelajar nak ayam ukur kerja cina ipin dek. Kau ye tahu orang mah, tiada lejaran cecah saya le cecah dejen sura. Dan nenek nono cecah dojen mahobu. Tapi cina masih mienga balu. Pelajar tu kau pilih ni. So, jono udah dalem mah. No, pelajar nak jom lari kaca lusi. Pelajar nak jom miso ye. Jono lu pelajar tu kau balu tung pian dek lebo no. Pelajar tu kau balu tung pian dek ayam ye cina. Masih mienga pelajar tu kau pilih ni. Tunggu pelajar tu kau pilih yang nama kau ngai tungsa dek jono kenapa pelajar? Ngai tungsa dek mah bahagia le sura. Masih mienga le. Siapa dah Elisha ugam di sini tu kau ni makua benih ni. Taurat piadi Tomia maka nganai pura mubasi tau. Soi tu Elisha gula piadi ni. Proper gula tu gak piadi ni. Orang kaji, orang di masih siari le. Piadi kaya mula mudiu. So piad,
တော်တဲ့တိုင်းမှာဝင်ရတဲ့ခါဆရာဘာလို့မကူညီရတာလဲဆရာမဘာလို့မကူညီရတာလဲဒါဥပမာပေးတာဖြစ်တယ်ရှင်ပြန်ကဘာလို့လဲဆိုတော့ prophet ကိုလည်းသူကအပြစ်တင်တယ်ဘာလို့မဆုတောင်းပေးရတာလဲဖခင်အတန်ကိုဘာလို့မဆင်လွတ်နိုင်ရတာလဲပေါ့နော်အဲလိရှဲကိုသူကဘာလို့လဲဆိုရင်သူကအပြစ်တင်တယ်ဆိုရာကိုတွေ့ရတယ်နောက်အစိုးဆုံးကတော့ဘာလဲဆိုငွေ33မှာဖြစ်တယ်ငွေ33ကိုတူတူကဖတ်ရအောင်ငွေ33မှာဘာပြောလဲဆိုတော့အသက်ကြီးသူတို့အားပြောစဉ်တွင်ထိုးတမန်သည်ရောက်လာ၏ရှင်ပြန်ကိုယ်တိုင်ရောက်လင်ဤအမှုသည်ထာဝရဘုရားစီရင်တော်မူဖြစ်ထာဝရဘုရား၏ယေရှုကိုအဘဲကြောင့်မျှော်လင့်ရသည်ဟုဆိုတော့ဘုရားသခင်ကဘာသူကနော်တကယ်ကိုဘုရားသခင်အကြံအစီကိုဘာသူကဘာလုပ်တာလဲဆိုရင်အဖြစ်တင်တာဖြစ်တယ်အဲ့တော့ဘုရားသခင်စီရင်တဲ့အမှုဖြစ်တယ်ဆိုလို့ရှိရင်ဘာလို့ဘုရားသခင်ယေရှုကိုမျှော်လင့်အောင်မလဲကျွန်တော်သက်တာရဲ့မှာတစ်ခါတည်းနားမလည်နိုင်ဘူးခြေနေကအခုလည်းတင်နားလည်နိုင်သလားတိတ်နေတယ်နားမလည်နိုင်မှုချို့တော့ရတယ်ကွာကိုရောဘာလို့ဒီဟာကိုဖြစ်တာလဲဒီနေရာမှာဒီလိုပုံစံဘာလို့ဖြစ်တာလဲလို့ပြောတဲ့အခါမှာကျမ်းစာကဘာပြောလဲဆိုလို့ရှိရင်ဖယားရှင်ဘရင်ကဘလို့ဒီဖယားသခင်လုပ်တဲ့အမှုဆိုလို့ရှိရင်ဘာလို့ငါတို့သူ့ဂျေဇုကိုမျှော်လင့်တော့မှာလဲငါအသက်တိုင်းမှာဒီလိုအချင်းနဲ့ဒီလိုဝင်းရညင်ခံရတာဖယားလုပ်တယ်ဆိုမှတော့ဟောငါတို့ဘာလို့ဖယားကိုစကားဖယားကိုငါတို့ဆုတောင်းတော့အောင်မှာလဲဆိုတဲ့ပုံစံမျိုးကျွန်တော်တို့ဖယားရဲ့အကြံအစီကိုအပြစ်တင်တတ်ကြပါတယ်အဲ့ဒါကရှင်ဘရင်ရဲ့စိတ်နေသဘောထားဖြစ်တယ်။အော်ဒီနေ့မှာကျွန်တော်အသက်တာထဲမှာလဲဘလို့စိတ်နေသဘောထားနဲ့ကျွန်တော်တို့တုံ့ပြန်နေတယ်လဲဘုရားသခင်တင်ကိုဝင်ရတဲ့ခါမှာဘုရားသခင်တင်ကိုစကားပြောပါစေ။အာမင်။ဒုတိယတစ်ခုကဘာလဲဆိုဒုတိယတစ်ခုကတော့အဲရှင်ဘရင်ရဲ့စိတ်နေသဘောထားဒုတိယတစ်ခုကဘာလဲဆိုရင်အငယ်20ခုမှာပဲခဏတော့ကျွန်တော်ပြန်ဖတ်ခြင်းနဲ့ရှင်ဘရင်ကသာရဘုရားကေမတော်မမူလျင်ငါသည်အဘယ်သို့ကေမနိုင်မည်နည်းလို့ပြောတယ်။ညာပြီးနောက်တစ်ပိုင်းကျွန်တော်မဖတ်တော့ဘူး။အဲ့တော့သူကဘာပြောလဲဆိုရင်သူကတာဝန်မယူတတ်ဘူးကျွန်တော်ပြောပြမယ်တိုင်းပြည်တပြည်မှာရှင်ဘရင်လုတ်ပြီဆိုရင်ရှင်ဘရင်လုတ်ပြီဆိုရင်တိုင်းသူပြည်သားတွေအတွက်တာဝန်ရှိတယ်အာမင်အဲ့တော့သင်တဲ့ကျွန်ုပ်ကိုဖယားသခင်ကဖယားသခင်ကသူ့ရဲ့သားသူ့ရဲ့သမီးအနေနဲ့ခေါ်ထားတယ်ဆိုရင်သင်တဲ့ကျွန်ုပ်မှာလုတ်ရမယ့်တာဝန်တွေရှိတယ်လာဆုတောင်းပေးလိုက်တဲ့အခါလာဆုတောင်းခံကိုယ်ဆုတောင်းခံချက်လာတင်တာဘာလို့အချင်းတွေလို့ဖြစ်နေရဲ့ဆရာကြီးဘယ်လိုဆုတောင်းရမလဲโอ้พี่อารามมาเกณฑ์นะงาบลุสุตองงาบลุสุตองไปไหนมาแลตาวินไม่อยู่วูจนเราก็จนเราပြောได้ခါကြတော့နှစ်ပေတကိုထဲမှာအတိုင်းမင်းစည်းစိမ်ရှိတော့အမျိုးရစ်ပရောဟိတ်မျိုးပိုင်ထိုက်တော့အမျိုးတန့်ရှင်းတော့အမျိုးပြောတယ်တင်ကရစ်ပရောဟိတ်မျိုးဖြစ်တယ်ဆိုရင်ရစ်ပရောဟိတ်နဲ့သက်ဆိုင်တဲ့တာဝင်ကိုယူတတ်ရတယ်တန့်ရှင်းတော့လူမျိုးဖြစ်တယ်ဆိုရင်တန့်ရှင်းတော့လူမျိုးနဲ့သက်ဆိုင်တဲ့တာဝင်ကိုယူတတ်ရတယ်မင်းစည်းစိမ်ရှိတော့အမျိုးလို့ပြောပြီးဆိုမှတော့ဘုရားသခင်တင့်ကိုပေးထားတဲ့လူတွေတော့တိုင်းနိုင်ငံမိသားစုကိုဥဆောင်မွေးနဲ့တင်တာဝန်ရှိတယ်။ဒါပေမဲ့ဒီရှင်ဘရင်ကတော့ဘာပြောလဲဆိုတာဝန်မယူဘူး။ He take no responsibility. He take no responsibility. ဆိုတော့ကျမ်းစာကိုကြည့်တဲ့အခါမှာတာဝန်မယူဘူး။ဘုရားသခင်တော့မှမကင်နဲ့ငါတို့ဘလို့ကင်နိုင်ပါလဲ။ကျွန်တော်ပြောပြမယ်တင့်ကိုဝန်းရံချင်းခံရတဲ့လူတင့်ကိုလာရှာရင်တော့မနေ့ကကျွန်တော်ကို message ထဲမှာကျွန်တော်နေ့တိုင်းပို့တယ် message တော့ကျွန်တော်ဆဲကဆရာဟိုမကောမျိုးကိုဆူတောင်းပေးပါဆရာဘလို့ဖြစ်နေပြီဆရာဘလို့ဖြစ်နေပြီကျွန်တော်ဆူတောင်းခံတဲ့ခါတိုင်းမှာဆိုတော့အသင်ကိုအဲ့လိုမျိုးလာပြီးတော့အသင်ကိုလာပြီးအားကိုးတဲ့သူတွေတော့တင်းရဲ့မိသားစုတော့တင်းရဲ့သားသမီးတင်းရဲ့ဆွေမျိုးတော့ကျွန်တော်တင်းရဲ့အသင်းတော့တင်းရဲ့ဆဲဂရုလာတဲ့ခါမှာ arise and shine amen ထားပါလင်းပါ amen ကျွန်တော်တရားဟောရစီပြီလားမသိ amen arise and shine ထားဖို့လင်းဖို့လိုတယ်ဒါပေမဲ့သူကဘာလို့လဲဆိုရင်တုတ်တုတ်တောင်မလို့တာဝန်လည်းမယူဘူးကျွန်တော်ပြောကျွန်တော်အသက်တာထဲမှာဝိညာဉ်ချင်းခံတားရတဲ့အချိန်တွေမှာရှင်မင်းစိတ်နေသဘောထားရှိတဲ့လူကတာဝန်မယူဘူး။ဟောသူ့ဘာသူဖြစ်အချိန်တိုင်းအစီပြေသွားမှာပေါ့။ဆိုတဲ့စိတ်နေသဘောထားနဲ့ကျွန်တော်တို့သွားမယ်ဆိုရင်တော့ကျွန်တော်အသက်တာထဲမှာယနေ့နှုတ်ကပတ်တော်သည်ဆင်ခြင်စရာအကြောင်းဖြစ်ပါတယ်။အာမင်။နောက်တတိယစိတ်နေသဘောထားရှင်မင်းရဲ့တတိယစိတ်နေသဘောထားကဘာလဲဆိုတော့သူကကျွန်တော်အခန်းကြီး6အရှိပိုင်းကိုဆက်ဖတ်တယ်ဆိုရင်ဖယားသခင်နမိတ်လက္ခဏာပြုခြင်းကိုမမြင်ဘူးခဲ့တဲ့ရှင်ဘီရင်မဟုတ်ဘူးနော်ကျွန်တော်ကျမ်းစာလေးကိုဖတ်ချင်တယ်အခန်းကြီးဓမ္မရာဇဝင် Strophes အခန်းကြီး6အငယ်8ကနေ10ကိုကျွန်တော်ဖတ်ချင်ပါတယ်အငယ်8ကနေ10ကိုဖတ်ချင်ပါတယ်တပန်ရှုရီရှင်ဘီရင်သည်ဣသရေလပြည်ကိုစစ်တိုက်၍ဤမိသောအယက်အီမီတော့အရက်နိုင်ငါတို့ဒီတက်ကြကြကုန်ဝဲဟုအကျွန်တို့တို့တိုင်ပင်တော့ခါဖျားသခင်လူဒီဣသရေလရှင်ဘရင်တန်တို့လူကိုဆေလို့ရအီမီတော့အရက်ကိုတတိပြုပါထိုအရက်တို့ရှုရီလူတို့ဒီလာကြပါပြီဟုတတိပေးတော့အရက်ကိုဣသရေလရှင်ဘရင်ဒီလူကိုဆေလို့ရတစ်ချိန်နှစ်ချိန်မကရန်သူတို့ကိုရှောင်လေ၏အာမင်ဆိုတော့အရှိမ Prophet Elisha က
Jenduri sit time at Kakarai, Jenduri, a chancy go, Tugu, Kanakana Lapionia. Tiniama, Lataidome, shall I know? Not so Yenduriga, a Yango, Sinda, and Arudem at the Shubiashi de Lavo. Naru Sweeney at Yaraimu. No, Naru Pure at Yaraimu. Palo Hubaka being at Jotini Ale, so you're pure yard at Tip today. Ara Pyojinaga, D. Shimbayinga, Payatkin to go low song at a cheese rogo, Mienge Buddha to Pide. Piatkin, Namelak Nago, Mienge Buddha to Pide. Bogo Sapachiba, Kanji Chago, then Patagas, so in the team up there, Tile, Namilak Nari, Yajibe, but you know that Darema, Piatkin, I think, will Jesus, you get Buddha? You get Buare, Piatkin, County Pigay Buddha? Namilak Napigay Buddha? Tabi me, not the cow, Tabi Wing and Kayara Kajaro, Shimbianga, Mayon Chinamu. Now so below Tina Lesuro, Payaga, Lumia Chin Pere, come out to Mayon Chinam, or Ali was no patching, eh? အငယ်ခန်းကြီးခုနှစ်အငယ်ဆနစ်ကိုခဏတို့ရပါအောင်နော်ခန်းကြီးခန်းကြီးခုနှစ်အငယ်ဆနစ်ကိုတွင်တို့ရပါအောင်မောမလင်းမီရှင်ဘီရင်သည်ထားပြီရှူရီလူတို့သည်ငါတို့၌အဘဲသို့ပြုလို့ဒီကိုငါပြောမီသူတို့ကမြို့ပြင်တို့ထွက်တော်အခါမြို့သားတို့ကိုအရှင်ဖမ်းမိမှမြို့တဲသို့ဝင်မီအကြံရှိ၍ငါတို့ငတ်မောကြောင့်ကိုတည်တော်ကြောင့် မိမိတို့တက်ပြင်တို့ထွက်၍တောင်း၌ပုံရှောင်လည်နေကြသည်ဟုဆိုလျင်တော့ဒီအားလေးကအကေပုံမှာဖတ်တယ်ဆိုလို့ရှိရင်ဒီရှူရီတက်တွေကိုခုနကနောက်ကျွန်တော်တို့လေ့လာမယ်ဒီနူနာဆွဲလူ၄ယောက်ကနေပြီးတော့သွားတဲ့အခါတက်ထဲမှာလူတွေမရှိတော့တဲ့အချိန်မှာရှင်မင်းကိုလာပြောတာကိုရောရေပရိုဖက်အေလိရှေပြုတဲ့စကားဟိုပရိုဖက်ပြုတဲ့အတိုင်းယန်သူတွေမရှိတော့ဘူးသွားရအောင်လို့ပဲမယုံ အချင်းချင်းခါခါဖယားကသူ့ကိုဆွဲခေါ်တယ်အချင်းအခါကဖယားကသူ့ကိုနော်နမိတ်လက္ခဏာပြုတ်ပေမဲ့နောက်တဲ့ပရိုဖက်ပြုတ်ချက်တစ်ခုလာလဲသူမယုံနိုင်ဘူးအဲ့ပရိုဖက်ပြုတ်ချက်အဖြေကိုမမြင်ရပဲနဲ့ကြားတဲ့အခါမှာလဲမယုံနိုင်ဘူးအဲ့ဒါကရှင်ဘုရင်ရဲ့စိတ်နေသဘောထားဖြစ်တယ်အာမင်ဆိုတော့ဒီနေ့မှာဒီမှာရှင်တော်မိသားစုများကျွန်တော်အားပေးခြင်းနဲ့ကျွန်တော်အသက်တာထဲမှာအခြေအနေတွေ
ye amay ye sain ni tbo ra phit de amay ye sain ni tbo ra kinsman mindset so lo nok ba de ko chi de kha ma akhan ji khone ange ne ko chano khana lo pat chin ma de jama ya sin so lo sa akhan ji khone ange ne ko pat chin ma ange ne ma ba phyo shin byin mi chin ko khan ya do amat ga thawra phya di tu ru wa lai pyo phat pi ba mo kaung kin nai pya bin paw to ko phwin do phwin lin do mu lin tho do phit nai khaung ba di hu phya khin lu a so do phya khin lu ga Tendi komnya sini mienya dole asamaya usaya hupian joy. Amen. Adima amaga babiora do proper elishega proper pube mele. Tuga babiola solution. Eboli, payad kinga kangwe the gago, pimbe, no tubiore dan pim pimabo. Pajang lezo proper elishe, pulai de property, nasalina ye dream within 24 hours. So Pajang lejangaba, manapia, genetic, na pimelo, proper elishega biore. Pyojanga nasalina ye dreama. No, Kozenonga, nothing out Piniagan, Natalopian Pitwame, Lupiorekama. I am Mecca Pabio Lesuro, Blue Long Beyond the Lesuro. Eboli, Piakin, Gang and Gayo, Pinchalino, Pim, Pima, Bot, Sure, Saini, Satana, Duga, Dombian. But you know that Arema, Geno Bibame, and belief, Mayongina, Jindi, Geno Rugo, Songshunzia, Jam Yaji City. Geno Patuare, Duri Alon, the Eatri Land, Europe. Payaya, Lumiore Pide. Oh, Genaro, George Naga, Genaro Gule, Lupon Sam, Yone Uma Pini, I pity Yonji Durigo. Mayonji Namu Payat came, Mayonji, Payatin came a deed of Mamayonji, Jindi, Tin Tata, Tema, the Chadure, Ga, Yatua, Be Mele, I got deed of the Dingo, Jaw, Tuasia, a junk look, then Pilime. Adima Badrialis to make Papa Mati Mammy Judah, Majon Lemayo, Mati Mammy and Judah, Pia Gadido Labis, to no Bibame, this Piatkin Tima suit down a kama. Tanaru, Aduwa suit down a kama, Nokabano Lare kama, Mayonji in Aumabe, not Mayonji single to Gacho Dabi, or the Hadalo Dabono, Evoli, Kang and the guy print out like this, so you know, or pick on Pinima, Bolo, the Amaga, Piora go to Yabari. And don't you know, the chin is so jarry. Getting she. Lumadoava Nelu Pure Kama Lumadoazi Boy and Reginori Sydney the Bora the Yango Ayichi Sura Yaligo Dima Genor Triavari.
Ano po po dan dan tayo no pesi mabe chino ang kanji kune ang sako na nasego kanalo pache mare kanalo druga pa yao ang sako na nasego de ne to magale thara piyadi mo kaong ginay badim pao do go pwili to muli to do pin na yung kaong di hu piyad kin lu a soye piyad kin lu a tindi komya sine miya dole masaya hu piyan jodi atay to amay pi โพดกาวะมาမြို့သားတို့နင်ချင်းကိုခံရ၍တည်လေဤကျွန်တော်ပြပြမယ်ကျွန်တော်တို့တက်တာဒီမှာဘုရားသခင်ဂတိတော်ကိုတေမတိမဲ့မြင်ပြလိုက်တဲ့အခါမှာကျွန်တော်တို့အတွက်ဆုံးရှုံးစရာအကြောင်းအများကြီးရှိတာဖြစ်ပါတယ်အဲ့ဂတိတော်ကိုလည်းမခံစားရတဲ့ပြင်ကိုဆုံးရှုံးစရာအကြောင်းအများကြီးရှိတယ်မတိမဲ့မြင်ပြလိုက်တဲ့တနည်းအားဖြင့်တယောလိုက်တဲ့အခါမှာဒီလိုအခြေအနေမျိုးတွေ့ရတယ်ဆိုတာကိုကျွန်တော်တို့တွေ့
ကိုဘုရားသခင်အမိဖော်မပြထားဘူးကျမ်းစာထဲမှာလေအဲ့တော့ဒီမှာလေသူကအမက်ဆိုတဲ့စကားလုံးဝင်တုံးထားတာကိုတွေ့ရတယ်တစ်ချိန်တည်းမှာပဲကျွန်တော်တို့ဒီအရှိကအာဒီယောရှုနဲ့ကာလက်ပေါ့နော်တရှို12ယောက်ကယေရီခေါမြို့ကိုသွားပြီးတော့ဘုရားဂတိတော်ကိုသွားပြီးစုံစမ်းတဲ့အခါမှာဘုရားရဲ့ဂတိတော်ကိုသိမ့်ပိုက်ပွင့်နဲ့သွားတဲ့အခါမှာပြန်လာတဲ့အခါမှာယောရှုနဲ့ကာလက်ကပဲဘုရားမြင်တဲ့အတိုင်းမြင်တယ်လို့ပြောတယ်ကျန်10ယောက်ကတော့သူကမတက်နိုင်ခြင်းမဖြစ်နိုင်ခြင်းကိုအဲ့ကျန်10ယောက်နာမည်ကိုကျန်းစာထဲမှာမှတ်တမ်းမတင်ထားဘူးတစ်ချိန်တည်းမှာပဲကျွန်တော်လေ့လာကြည့်လိုက်တဲ့အခါမှာအဲ့10ယောက်ကလည်းဂတိတော်ထားရပြီတဲ့ကိုမဝင်စားရဘူးပါကြောင့်လဲဆိုဖရားသူတို့ကိုပေးတဲ့ဂတိတော်ကိုမယုံလို့ဖြစ်တယ်။ဟောကျွန်တော်တက်တာထဲမှာအရန်ကိုအရေးကြီးဖရားအသင်ကိုပေးထားတဲ့ဂတိတော်ကိုဆွဲကင်တက်တော့အသက်တာဖြစ်ပွင့်နေလို့ကျွန်တော်ပြောရမယ်ဖရားသခင်ကဖြစ်စေဆိုရင်ဖြစ်တယ်။ကျွန်တော်ကလည်းပြောပြပါဖြစ်စေ။အဲ့စကလုံးကဘယ်ကလည်းတည်လား။ကဘာဦးကျန်တဲ့ကဖြစ်စေလို့ပြောတာဘယ်လောက်ကြားလဲ။ဖြစ်စေတစ်စက္ကန့်ပဲကြားတယ်။ဘာဖြစ်သွားလဲ။ကျွန်တော်အခုမြင်နေရတဲ့အရာတွေအလုံးဖြစ်သွားတယ်မဟုတ်ဘူးလား။ဘလို့ဖျားသခင်ကို24နာရီနဲ့ကန့်တတ်နေရလေအာမင်ဖျားသခင်ကိုတင်းရဲ့အတွေးခွင်နဲ့ကန့်တတ်နေရလေဖျားသခင်ရဲ့တကူတော်ကတင်းနှုတ်ကသူ့နှုတ်ကထွက်တဲ့ဖြစ်စေဆိုတဲ့စကားလုံးအောက်မှာပဲအများကြီးဖြစ်သွားနိုင်တယ်မိတ်ဆွေအာမင်အဲ့တော့ဖျားသခင်ကျွန်တော်တက်တိုင်းမှာအရေးကြီးတယ်ကျွန်တော်အားပေးခြင်းနဲ့စင်ညင်မှုရဲ့အကြောင်းဖြစ်ပါတယ်ဒါကဣတရီလာလူမျိုးတွေပဲဖြစ်တယ်နော်ကျွန်တော်ဖတ်သွား3ယောက်နောက်ထပ်ထပ်ဖတ်မယ့်လူကဣတရီလာလူမျိုးပဲယုံကြည်သူတွေပဲဒါသူ့ရဲ့ mindset ဖြစ်တယ်so now song တရားနောက်ဆုံးတစ်ဖွဲ့ပေါ့တရားမဟုတ်ဘူးနောက်ဆုံးတစ်ဖွဲ့ရဲ့ကျွန်တော်တို့စိတ်နေသဘောထားလေးကိုကျွန်တော်တို့လေ့လာရအောင်ကျွန်တော်တက်တာထဲမှာအချိန်တွေကြုံလာတဲ့အခါမှာသင်ဘယ်လိုစိတ်နေသဘောထားနဲ့တော့ဒီဝိညာဉ်မှုတွေကိုဖြည့်ရှင်းနေလဲဘုရားသခင်ကဘယ်လိုစိတ်နေသဘောထားမျိုးမှာလွတ်မြောက်ရလမ်းကိုပြင်ဆင်ထားတယ်လဲဆိုတာကိုဒီနေ့မှာကျွန်တော်ဆင်ခြင်နေတာဖြစ်ပါတယ်အနောက်ဆုံးတစ်ခုကတော့နောက်ဆုံးတစ်ဖွဲ့ကတော့နော်သူက leper mindset ဖြစ်တယ်လူနူလေးရရဲ့စိတ်နေသဘောထားဖြစ်တယ်ကျွန်တော်ပြောပြမယ်ကျွန်တော်အသက်တာတော်တော်များများမှာဖျားအလုပ်လုပ်မယ်ဆိုကျွန်တော်စဉ်းစားကြည့်တာပေါ့နော်အေလိရှေကိုဖျားကအမှုပြုမယ်လို့ပြောတဲ့ခါကျတော့ maybe ပေါ့နော်ဒီနမိတ်လက္ခဏာကိုအေလိရှေကိုယ်တိုင်လုပ်မယ်လို့ထင်ကောင်းထင်ပါပေါ့နော်ထင်ကောင်းထင်ပါပေါ့ဟာအေလိရှေကတကယ်လဲသူကအရှိမနမိတ်လက္ခဏာတွေအများကြီးပြခဲ့တယ်နော်ပစိန်ကိုမြုပ်သွားတဲ့ခါမှလည်းနော်ပြန်ပေါ်လာတာရှယ်တွေပြခဲ့တော့အော်ဒီလိုတိုင်းနေပြီနဲ့နော်တကယ်ကိုတိုင်းနိုင်ငံအစ်စ်မှာတွေ့ကြုံနေရတဲ့ပြဿနာကိုလည်းအေလိရှေကမျိုးတွေကိုသွားပြီးတော့နော်မိုက်ကြီးကိုကားပြီးတော့ဖျားသခင်အမှုပြုတယ်ဆိုတဲ့ပုံစံမျိုးတစ်ခါတည်းကျွန်တော်မျောလင်းတက်ချဒါပေမဲ့ဒီဟာကိုဒီနှုတ်ကပတ်တော်ကိုကြည့်တဲ့အခါမှာလူလူလေးရောက်ရဲ့ mindset ကိုမြင်ရပြောချင်တာကဘုရားသခင်သည်ဘုရားသခင်သည်သူပြုခြင်းနဲ့အမှုကိုသူပြုခြင်းနဲ့သူနဲ့ပြုသောဘုရားသခင်ဖြစ်တယ်အာမင်သေခြင်းကြီးခြင်းမရှိဘူးဘုရားသခင်သည်လူတိုင်းကိုအသုံးပြုလို့ရတယ်အဲ့တော့ကျွန်တော်တို့ခဏလောက်နှုတ်ကပတ်တော်လေးကိုကျွန်တော်ကြည့်အောင်ခန်းကြီးခုနှစ်အငယ်3ဖြစ်ပါတယ်တွင်လူကဖတ်ပြပါခန်းကြီးခုနှစ်အငယ်3ထိုအခါမြို့တကားဝါ၌ထိုင်လျက်ရှိသောလူနူ၄ယောက်တို့ကငါတို့သည်တေသည်တိုင်အောင်အဘဲကြောင့်ဤအရ၌ထိုင်ရမည်နိအာမင်ဘာလို့အချိန်ဆွဲနေမှာလဲဝိညာဉ်ခံနေရတယ်အချက်တဲထဲမှာရောက်နေတယ်အချက်တဲထဲမှာရောက်နေတခါကျရင်ကျွန်တော်အသက်တာထဲမှာလေအချိန်ဆွဲခြင်းကအချိန်ဆွဲလိုက်တဲ့ခါမှာ procrastination ပေါ့နော်အချိန်ဆွဲတဲ့အရာကကျွန်တော်အသက်တာထဲမှာဖရာသခင်ပြုမဲ့အမှုကိုနောက်နေစေတယ်နောက်နေစေတယ်အာမင်အဲ့အချိန်မဆွဲပါနဲ့နောက်တစ်ပတ်စနေလာဆူတောင်းပါဆိုပြောချင်တာကဘာလဲကျွန်တော်အသက်တာထဲမှာအချိန်ဆွဲတာဆိုပြောရလေဒီလူနူလေးကဘာပြောလဲဆိုတော့ကတော့ဘာလို့ဒီနေရာမှာသေတဲ့ထိထိုင်နေမှာလဲ
ဝိညာဉ်ခံနေရတဲ့အချိန်တွေမှာထိုင်နေတာဘာမှမလုပ်ဘူးအချိန်ဆွဲနေတာပြဿနာကိုတစ်ခါတည်းမှာဖြေရှင်းလို့ရတဲ့ဘုရားသခင်ရဲ့စကားရှိတယ်ဘုရားသခင်ရဲ့စကားအနောက်မှာဘုရားသခင်ရဲ့ prophet ပြုချက်ရှိတယ်ဒါပေမဲ့ဘာလုပ်လဲဆိုတော့ထိုင်နေတယ် action မရှိဘူးလှုပ်ဆောင်တဲ့အမှုရာမရှိဘူးဘုရားသခင်သည်ဝင်းမဲ့နေသောစပါးခင်းတွေကိုရိတ်သိမ်းဖို့ရန်အတွက်လိုအပ်လျက်ရှိသောလှုပ်သားများစွာရှိတယ်။အာမင်။အဲ့ဒါသင်တဲ့ကျွန်တော်ဖြစ်တယ်။ခေါ်ထားတဲ့နေပယ်မတူပါဘူး။ကျွန်တော်လည်းဘုရားကျွန်တော်ကိုခေါ်ထားတဲ့နေပယ်ရှိတယ်။ဒါပေမဲ့ခေါ်ထားတဲ့နေပယ်မှာဘုရားတည်မှုကိုကျွန်တော်ဆောင်မယ်။ခေါ်ထားတဲ့နေပယ်အထဲမှာရှိတဲ့အရာနဲ့ဘုရားအလုပ်ကိုလုပ်မယ်။အချိန်မစွဲပါနဲ့။ငါနောက်တစ်ပတ်မှပေါ့အလုပ်လေးတော့လုပ်လိုက်ပါဦးမယ်။မတော်သေးပါဘူးပြဿနာကြုံလာတဲ့ခါကျဒီပြဿနာတော့ခောက်ထားလိုက်ပါဆိုတဲ့ပုံစံမျိုးအချိန်ဆွဲနေသလားအော်ဒီမှာလူလူလေးယောက်ကဘာပြောလဲဆိုရင်ငါတို့ဘာလို့ဒီမှာတည်တဲ့အထီဒီမှာထိုင်နေရမှာလဲဝိညာဉ်ချင်းခံနေရတယ်ဆူတောင်းဖို့မစင်စားဘူးဝိညာဉ်ချင်းခံနေရမတ်တရဖို့အသင်မစင်စားဘူးဝိညာဉ်ချင်းခံနေရတဲ့ခြေလန်းလန်းဖို့အသင်မစင်စားဘူးတတိချင်းမှာရောက်နေရမတ်တရဖို့အသင်မစင်စားဘူးဆိုရင်ဒီနေ့နောက်ဘက်တော့ဒီတဲ့ကိုစကားပြောပါစေ။အဲ့ကျွန်တော်ဘာကြောင့်ဒီနေရာမှာတည်တဲ့တိုင်အောင်ထိုင်နေရမှာလဲ။အဲ့တော့ကျွန်တော်ဆက်ဖက်တဲ့ခါမှာအငယ်လေးကိုဆက်ဖက်တဲ့ခါမှာကျမ်းစာကဘာပြောလဲဆိုမြို့အသေးသို့ဝင်လျင်အစာခေါင်းပါသောကြောင့်တည်ရမည်ဆက်ဖက်ရအောင်။ ဤရက်၌ထိုင်လျက်နေလျင်လည်းတည်ရမည်။ထိုဖြစ်သောဖြစ်ရှူရီတက်သို့ဝင်စားကြကုန်အပ်။သူတို့သည်အသက်ရှင်စေလျင်ရှင်ရမည်။တက်လျင်တည်ရမည်ဟုတိုင်ပင်ပြီးလျင်ဆက်ဖက်မယ်။မိုးမလင်းမီထား၍ရှူရီတက်သို့သွားကြ၏တက်ဦးသို့ရောက်တော်ကအဘယ်သူကိုများမတွေ့ရကြအာမင်တော့ဒီမှာလူလူလေးယောက်ရဲ့ mindset စိတ်နေသဘောထားကိုတွေ့ရတယ်တော့ဒီမှာနေရင်လဲသိမှာပဲမြို့ထဲဝင်ရင်လဲသိမှာပဲအတခါတည်းမှာကျွန်တော်သက်တာထဲမှာဝင့်ရင်ချင်းခံရတဲ့ခါမှာဘာမှမလုပ်ဘူးကျွန်တော်ပြောတင်ဘာမှမလုပ်ရင်ဘာမှမဖြစ်ဘူးဘယ်ကလူကိုပြောရအောင်ဘာမှမလုပ်ရင်ဘာမှမဖြစ်ဘူးလို့အဲ့ပြောင်းပြန်လာလိုက်ပဲဘာမှမဖြစ်တာဘာမှမလုပ်လို့အာမင်ဘုရားရှင်ဖျားသိမ်းကိုစကားပြောပါစေအဲ့တခါတည်းမှာကျွန်တော်တို့ကဝိညာဉ်ချင်းခံရတဲ့ခါမှာအရှိကိုသွားလားဆိုတော့လေမသွားဘူးအထဲတကူပြောင်းဝင်တော့လေမထူးဒီနေရာမှာရှိရင်လည်းအချိန်တန်ရင်သိမှာပဲအဲ့ကျွန်တော်တို့ကဝိညာဉ်ချင်းခံရတဲ့ခါကြလို့ရှိရင်ကျွန်တော်ကတခါတည်းသေဖို့ထိုင်ဆောင်နေတယ်လို့ပဲတေယောထိုင်ဆောင်နေသူရဲ့စိတ်နေသဘောထားလေးကိုအဲ့တော့ကျွန်တော်သက်တာတွေမှာဘုရားသခင်ကခြေလန်းလန်းစေခြင်းနဲ့အဲ့ထဲမှာလွတ်မြောက်ရလန်းကိုဘုရားပြင်ဆင်ထားတယ်တင်ရှိတဲ့နေရာမှာမပြင်ဆင်ထားဘူး mindset အရင်အရေးကြီးတယ်စိတ်နေသဘောထားအရင်အရေးကြီးတယ်စိတ်နေသဘောထားအရင်အရေးကြီးတယ်အဲ့တော့သူအဲ့လိုသွားတဲ့အခါမှာဘာပဲပြောပြောကျွန်တော်တခါတည်းရှိတတ်တယ်လေချို့ငါလှုပ်လိုက်ရင်ကောင်းမလားငါလှုပ်ရင်လည်းအဆင်ပြေပါမလားမပြေပါမလားမသိဘူးဆိုတဲ့ပုံစံမျိုးနဲ့ခြေလမ်းမလမ်းမိတာဘယ်နှခဘယ်နှယောက်များရှိလဲရှင်ခဏလက်ထောင်ပေးပါဖျားကောင်းကြီးပေးပါစေထောင်ကျင်မဲ့နဲ့မထောင်တော့သူများဖျားရှင်ကောင်းကြီးပေးပါစေဆိုတော့တခါတည်းမှာကျွန်တော်တို့လမ်းလျှောက်ဖို့ရန်အတွက်စဉ်းစားငါလမ်းငါသွားလိုက်ရင်တော့ mindset ဖျားခရီးတော်ရှိတယ်အာမင် prophet အဖြစ်နှုတ်ကပတော်အဖြစ်နော်ဒီမှာတအုပ်လုံးရှိတယ်ကျွန်တော်တို့အတွက်ကျွန်တော် mindset ဘယ်လိုသွားနေသလဲစဉ်ကျင်ဖို့ရတဲ့ဖြစ်ပါတယ်အဲ့တော့အဲ့လိုသွားတဲ့ခါမှာနော်ကျန်းစာကဘာပြောလဲဆိုတော့တက်ဦးကိုရောက်တဲ့ခါမှာအဘယ်သူကမှမတွေ့ရတဲ့ကျွန်တော်ဆက်ပြီးတော့အငယ်6ကိုအတူတူကဆက်ဖက်ချင်ပါတယ်အတူတူကဖတ်ရအောင်အကြောင်းမူကရှုရီလူတို့သည်ယထာစီတရေမြင်းစီတရေများစွာသောဘိုးချေအတန်ကိုကြားစေခြင်းကထာဝရဘုရားပြုတော်မူသဖြင့်သူတို့ကဣသရေလရှင်မြင်းသည်ငါတို့ကိုတိုက်စေခြင်းကဟေတီမင်းများအဂရုမင်းများကိုငါပြီးဟူတယောက်ကိုတယောက်ဆိုလျက်မိုးစဖက်ရအောင်မိုးမလင်းမီထား၍သူတို့တဲမြင်းမီအစရှိသောတဒက်လုံးကိုစွန့်ပြေး၍ကိုယ်အသက်လွတ်အောင်ပြေးကြ၏အာမင်အဲ့တော့လူနူလေးယောက်ရဲ့စိတ်နေသဘောထားနဲ့သင်ချေလဲလဲနဲ့ကမှာဘုရားသခင်ကအဲ့ prophet future အပေါ်မှာတော့လကောင်းလူနူလေးယောက်ရဲ့စိတ်နေသဘောထားအပြင်ဘုရားသခင်ကြီးကြီးမားသောနမိတ်လက္ခဏာကိုပြုတယ်ဆိုရတာကိုကျွန်တော်တွေ့ရတယ်ကျန်းစာကဘာပြောလို့အရန်ဖတ်လို့ကောင်းတယ်တော့အင်္ဂလိပ်လိုဖတ်ရင်ပိုကောင်းတယ်ညီမလိုလည်းကောင်းပါတယ်ဆိုတော့ဘယ်လိုပြောလဲဆိုလို့ရှိရင်ယထာစီတရေမြင်းစီတရေများစွာသောဘိုးကြီးဘိုးကြီးအတန်ကိုကြားစေခြင်းကထာဝရဘုရားပြုတယ်အာမင်
So ကျွန်တော်အသက်တာထဲမှာသင် mindset သင်ရဲ့စိတ်နေစိတ်ထားမန်နေဆိုရင်ဘုရားသခင်သည်သင်ရဲ့ခြေလမ်းတိုင်းကိုပူကြည်များရဲ့ခြေလမ်းအတိုင်းကောင်းကြည့်ပေးမှာဖြစ်တယ်။သင်ရဲ့ယံသူကသူ့စီကိုလာတဲ့အခါမှာအော်ငါစီကိုလူလေးယောက်ရဲ့ခြေလမ်းစဉ်းစားကြည့်ပါလူလေးယောက်တော့ခြေထောက်၈ချောင်းပေါ့ခြေထောက်၈ချောင်းရဲ့အတန်ကပူကြည်လို့ကျန်းစာကသုံးပြီဆိုရင်ဒါအနည်းဆုံးတောင်းကနဲမှာရှိတယ်တန်ကနဲလည်းဖြစ်နိုင်တယ်တောင်းကနဲပြောကြတော့ဒုံဒုံဒုံဟိုဘက်ထဲမှာရှူရီတက်ကတူကဘာလို့ရမတက်ပြက်သွားတယ်ကျွန်တော်ပြောပြမယ်သင်အသက်တာထဲမှာမှန်ကန်သောစိတ်နေသဘောထားနဲ့ဘုရားသခင်ဂတိတော်ကိုသင်တုတ်ပြန်နေဆိုရင်သင်ရဲ့ခြေလမ်းနိုင်သည်ရန်သူတက်ပြက်ဖို့ရတော့မဖြစ်တယ်အာမင်ကျွန်တော်တို့သက်တာထဲမှာအရင်ကိုရေးကြည့်တယ်အရင်ကြောက်သွားတယ်ကြောက်ပြီးပြေးတယ်လို့နှုတ်ပတ်တော်ကမတန်းတင်တာပါတယ်ကျွန်တော်ဘလို mindset နဲ့ကျွန်တော်သွားနေတယ်လေကျွန်တော်ဘလို mindset နဲ့သွားနေတယ်လေဒီနေ့မှာကျွန်တော်တို့ဆင်ခြင်ပွင့်ရအတွက်ဖြစ်တယ်ကျွန်တော်ဆုံးသက်လေးကိုမသွားခင်မှာဘုရားသခင် prophet ပြုချက်လာပြီးဆိုရင်ကျွန်တော်အချက်လေး၃ချက်ဒီနေ့ကျွန်တော်အားပေးခြင်းနဲ့ဒီလူ၃ယောက်ရဲ့စိတ်နဲ့သဘောထားကိုသင်ဆင်ခြင်တဲ့အခါမှာဒီလူ၃ယောက်ရဲ့စိတ်နဲ့သဘောထားကိုသင်ဆင်ခြင်တဲ့အခါမှာနံပါတ်၁ဘုရားသခင်ရဲ့ဂတိတော်ကိုယုံပါ။တိမက်ဆွဲလမ်းပါအာမင်။ကျွန်တော်တို့တက်တာထဲမှာကျွန်တော်ပြောမယ်ကျွန်တော်တို့နားမလည်နိုင်တဲ့အခြေအနေတွေအများကြီးပါ။နားလည်နိုင်မှလည်းမဟုတ်ပါဘူး။ဒါပေမဲ့ဘုရားသခင်သည်အစာနဲ့အဆုံးကိုပိုင်သားသောဘုရားသခင်ဖြစ်တယ်။ Alpha and Omega ဖြစ်တယ်။ကျွန်တော်ပြောမယ်သင်ဘလောက်စဉ်းစားအသင်ကိုတွေးကြုံနေအခြေအနေကိုသင်နားလည်မှာမဟုတ်ဘူး။ကျွန်တော်လည်းနားမလည်ဘူး။ဒါဘုရားသခင်အလိုတော်ထဲမှာကျွန်တော်သွားနေမသေးကြတာကတော့ဘုရားသခင်သိတယ်အာမင်။ဘုရားသခင်ရဲ့စကားတော်ရှိတယ်အာမင်အဲ့စကားကိုသင်ယုံကြည်ဖို့လိုတယ်သင်ဘယ်လို mindset နဲ့သွားနေသလဲဒီနေ့ကျွန်တော်အသက်တာကိုဆင်ခြင်ရအောင်ဘယ်လိုစိတ်နဲ့သဘောထားနဲ့တို့ကျွန်တော် mindset ကအရေးအကြီးကြီးတယ်ဘာကြောင့်လဲဆိုတုတ်တယ်ကျမ်းထဲမှာဘာပြောလဲဆိုလူသည်သင်ထင်နေအတိုင်းသင်အသက်တာထဲမှာဖြစ်တယ်လို့ကျမ်းစာကပြောပါတယ်အသင်ဘာတွေထင်နေသလဲဘုရားသခင်ဂတိတော်လာရင်သင်ဘယ်လိုဆွဲလန်းနေသလဲ believe the word amen ဘုရားသခင်ရဲ့ဂတိတော်ကိုဆွဲလမ်းပါ Prophet ပြုချက်နေလာတယ်ဆိုလို့ရှိရင်ယုံကြည်ပါအာမင်ယုံကြည်ပါအာမင်ယုံကြည်ပါဒုတိယတစ်ခုကကျွန်တော်ဘာအားပေးခြင်းလဲဆိုရင်ကျွန်တော်ဒီစကားလုံးလေးအရင်ကြိုက်တယ်ကျွန်တော်ကိုကျွန်တော်အမြဲပြောတဲ့စကားလုံးဖြစ်တယ်နှလုံးနဲ့အားပါလေ Do something Do something ကျွန်တော်သက်တာရဲ့မှာကျွန်တော်အမြဲတမ်းအားနေတဲ့အချိန်မှာကျွန်တော်ဘာလို့ရမလဲမသိရတဲ့အချိန်မှာဘုရားသခင်ရဲ့ဂတိတော်ကိုဆင်ခြင်တာကတပိုင်းကိုကိုကိုပြောတဲ့ကပီတာ do something အာမင်ဆိုတော့သင်သက်တာထဲမှာခုနကလူနူ၄ယောက်က do something လုပ်လိုက်တာ do something ဆိုတော့အသက်တာထဲမှာအောင်မြင်ခြင်းနဲ့ဘုရားသခင်ဖွင့်ထားတဲ့ဂတိတော်ထဲမှာသွားခြင်းနဲ့ငွေရန်ထားပေးမဲ့လည်းဘုရားသခင်ထိုးပေါက်ခြင်းကိုမြင်ခြင်းနဲ့ဆိုရင်အဲလွတ်မြောက်ရလမ်းကဘာလဲဆိုရင် do something amen do nothing ဆိုလို့ရှိရင်တော့အဆင်မပြေဘူးဘုရားသခင်ကလွတ်မြောက်ရလဲဘေးခြင်းလမ်းမှာဘေးခြင်းဘူးလားပေးခြင်းနဲ့ဒါပေမဲ့ကျွန်တော်အသက်တာထဲမှာ if you don't do anything nothing is going to happen ဘာမှဖြစ်လာမှာမဟုတ်ဘူးအကျွန်တော်အမြဲပြောတယ်ကျွန်တော်အသက်တာထဲမှာယုံကြည်ခြင်းအားနေတဲ့အချိန်မှာလဲကျွန်တော်မလုပ်ချင်တဲ့အချိန်မှာလဲကျွန်တော်ပြန်ပြမယ်ကျွန်တော်မလုပ်ချင်တဲ့အချိန်တွေအများကြီးရှိတယ်ဆုမတောင်းချင်တဲ့အချိန်တွေအများကြီးရှိတယ်အဲ့တော့အဲ့ဒီအချိန်တွေမှာအမြဲတည့်ရဲ့ခံစားချက်ကိုပြောင်းပြန်ပါသားပြန်ပါအာမင်အဲ့တော့ဝိညာဉ်ကြီးကလျော်ဝှက်ချက်ဖြစ်တယ်ဝိညာဉ်ကြီးအားနေလိုက်ပြီဆိုလို့ရှိရင်ဘာလုပ်လဲပြောင်းပြန်ပါသားပြန်အဲ့တော့ကျွန်တော်ဘယ်ကနေကျွန်တော်သင်ယူရလဲဆိုရင်အမျိုးသမီးစိတ်ဆိုးတဲ့အခါကျရင်ပြောင်းပြန်ပါသားပြန်ဒါတော့ဘာသာပြောတာပါနော်မချောနဲ့ဆိုရင်ချောရတယ်မလာနဲ့ဆိုရင်လာရတယ်ဖုံးမဆက်နဲ့ဆိုရင်ဆက်ရတယ်ဝိညာဉ်မိုင်းဆက်ရမှာလေကျွန်တော်ပြောပြမယ်ကျွန်တော်အသက်တာထဲမှာမလုပ်ချင်တဲ့အချိန်မှာလုပ်ပါသင်ကောင်းကြီးခံစားရမယ်အဲ့ relationship ကတင်အတင်ဖရားရဲ့ဂတိတော်ကဆက်ပြီးဖြစ်ဖို့ရန်အကြောင်းဖြစ်လာတယ်။သင်အားနေခြင်းအရာမှာအားကြီးဖို့ရန်အကြောင်းဖြစ်လာတယ်အာမင်။မလုံနိုင်မှုတော့ကျမ်းစာကပြောတယ်ကျွန်တော်တို့အသွေးသားဒီအားနေတယ်လို့ကျမ်းစာကပြောတယ်။အဲ့ဒါကြောင့်အတွင်းလူဒီခိုင်ခဲ့ခြင်းရှိဖို့ရန်အကြောင်း do something ။ဘေးကလူကိုပြောလိုက်အောင် do something ။ပြန်သွားပြီးတဲ့အခါကျရင်တရားဝင်တွေတွေ့ခါမိတ်ဆွေချင်းအားပေးအဲ့လိုအားပေးလို့ရတယ်။ငါဘာလို့မှမသိတကယ်ချင်းဆို do something ။ဘာလဲတော့မသိဘူးတခါကျရင်ဒါပဲပြောလိုက်ရင်တော့ရန်ခေါ်အားရတယ်။ကြားရတယ်လည်းခေါ်အားရတယ်။ something not something ပဲပေါ့နော်။အရေးကြီးတယ်။နောက်တစ်ခုကဘာလဲဆိုရင်ယုံကြည်ခြင်းနဲ့ဘုရားသခင်ဂတိတော်ကို
လက်ခံနိုင်မယ့်တော့လိုအပ်တယ် receive the promise ဘုရားသခင်ဂတိတော်ကိုကျွန်တော်ပြောမှာယုံကြည်ခြင်းမရှိရင်ဘုရားသခင်စိတ်တော်နဲ့မတွေ့ဘူးအဲ့တော့ဘုရားသခင်ဂတိတော်လာတဲ့အခါမှာကျမ်းစာကပြောတယ် believe that you have received it ပြောကြ have received it ဆိုတာကကျွန်တော် present perfect tense ဖြစ်တယ် present perfect ပြောချင်တာကသင်လက်တလောပြောလိုက်တဲ့အချိန်မှာပဲလေသင်အသက်တာထဲမှာပြည့်စုံပြီးတကယ်လို့ယုံကြည်တာကယုံကြည်ခြင်းဖြစ်တယ်အာမင်အဲ့တော့သုံးချက်ကျွန်တော်ခုနကအချုပ်အနေနဲ့ကျွန်တော်ပြောသွားဒီ mindset သုံးခုကိုသင်လေ့လာတဲ့အခါမှာနံပါတ်1ဘုရားသခင်ဂတိတော်ကိုယုံကြည်ပါအာမင်နေပြန်သွားတဲ့အခါမှာဘုရားသခင်ကကိုကယ်လို့မယ်အာမင်ဘုရားသခင်ကကိုပို့ဆောင်မယ်ဟောချင်းတွေကတော့ဝင့်ရံထားတယ်ဟိုကြည့်လိုက်တဲ့အခါမှာအားရစရာမရှိဘူးဘေးကိုကြည့်လိုက်လည်းချင်းတွေတိတ်မကောင်းဘူးဟိုဘက်ကိုကြည့်လည်းချင်းတွေမကောင်းဘူးနော်တမျိုးတအိမ်ကျော်ကြည့်လည်းချင်းတွေမကောင်းဘူးတရက်ွက်ကျော်ကြည့်လည်းချင်းတွေမကောင်းဘူးတခါတည်းမှာအဲ့လိုချင်းတွေကကျွန်တော်တို့ကိုဝင့်ရံထားပေမဲ့လည်းဘုရားရဲ့ဂတိတော်ကိုယုံပါနှစ်သိန်းနဲ့ဖြစ်နေတဲ့အနေအထားကို2000နဲ့2000လောက်နဲ့ပြောင်းလဲပေးနိုင်လို့ဆိုရင်ဒါကတော့ဥပမာပေးတာပေါ့နော်ပြောစင်တာကဖျားသခင်ကအခြေအနေကိုပြောင်းလဲနေတယ်ဒါပေမဲ့အဲ့အရာကိုယုံကြည်ဖို့နဲ့လိုအပ်ပါတယ်ဒုတိယတစ်ခုကျွန်တော်ပြန်ပြောမှာ do something ကျွန်တော်ကလည်းပြောပြပါ do something အာမင်နောက်ဆုံးတစ်ခုကပါလဲဆိုရင်ယုံကြည်ခြင်းနဲ့ထိုအရာကိုလက်ခံဖို့ရတယ်ဒီနေ့မှာကျွန်တော်အားပေးခြင်းနဲ့အားလုံးကျေးဇူးပြုရှိနေတဲ့ခဏလောက်မတည့်ရပြလို့ရမှာမသိဘူး